မဆွေရဲ့မြန်မာနိုင်ငံအစီအစဉ်လေးနောက်ဆုံးဒီသတင်းတစ်ပုဒ်အနေနဲ့ဘရောရိုးနိုင်တဲ့နှပန်းဆန်ဆွေဒီသတင်းနဲ့ဒီစုဖြည့်ဖို့စိတ်ကူထားပါတယ်။ဒီဒီသတင်းလေးမှာမဆွေရဲ့မိခင်ဖြစ်တဲ့မူရင်းတီဆိုသူဂျော်မြင့်မြင့်ခင်မဆွေနဲ့တူမဆွေရဲ့ညီမငယ်လေးရင်မြင့်တို့ကနေပြီးတော့ဒီပါဝင်ပြီးတော့ဒီစုဖြည့်ပြီးမှဖြစ်ပါတယ်။နားတော်တဆင်ကြည့်ပါဦးရှင်။